မောင်နှောဒေသမှာရခိုင်တိုင်းဒေသကျေးရွာတွေကိုအခုထက်ပိုမိုတိဆောက်ပေးတဲ့ကြောင်းအဆိုကိုပြည်နယ်လွှတ်တော်မှအတည်ပြုလိုက်ပါတယ်။ဝနခွာညိုသတင်းပေးပို့ထားပါရရှင်။မြန်မာနိုင်ငံအချုပ်အခြာအာဏာတည်တဲ့ခံပြင်းနဲ့ရခိုင်ပြည်နယ်ရဲ့ပိုင်နဲ့နေနမိုက်မဆုံးရှုံးစေဖို့အတွက်ဘူးတော်မုံတို့ရေးတော်မြို့နယ်တွေမှာရခိုင်တိုင်းဒေသမြို့နယ်စုတွေစုစည်းပြီးရခိုင်တိုင်းဒေသကျေးရွာတွေကိုအခုထက်ပိုမိုတိဆောက်ပေးတဲ့ကြောင်းရခိုင်ပြည်နယ်အစိုးရအဖွဲ့ကိုတိတ်တွန်းတဲ့အဆိုကိုနိုဝင်ဘာလ29ရက်နေ့ကအတည်ပြုလိုက်တာပါ။ဒီအဆိုကိုကြောက်ပြုံမင်းစနားနဲ့အမှတ်1လွှတ်တော်ကိုယ်စားလှယ်ဦးကျွန်းလင်းကနိုဝင်ဘာလ24ရက်နေ့မှာပြည်တွင်းလွှတ်တော်ကိုတင်သွင်းခဲ့တာပါသူတို့တွေရဲ့ဟိုရဲဆက်ဆက်တူပြန်တဲ့လုပ်ငန်းတွေလုပ်တဲ့ခါကျကျွန်တော်တို့ကထွက်ပြေးကြပြီထွက်ပြေးကြတော့ရခိုင်ပြည်မရှိတော့ဘူးမရှိတဲ့ခါကျတော့ကျွန်တော်တို့ကဒီရခိုင်ကုသိုလ်မုံတို့ဟာရခိုင်တွေရဲ့ပိုင်နဲ့မြန်မာနိုင်ငံရဲ့ပိုင်နဲ့လို့ဆိုပေမဲ့အဲ့ဒီမှာမြန်မာနိုင်ငံသားတရားမှမရှိဘူးရခိုင်တိုင်းသားတရားမှမရှိဘူးဆိုရင်ဆုံးရှုံးတာနဲ့အတူတူပဲအဲ့ဒါကြောင့်အဲ့ဒီနေရာကိုကျွန်တော်တို့ရခိုင်လူမျိုးတွေလူမျိုးနယ်စုတွေအကုန်လုံးအဲ့ဒီနေရာကိုရွာပြန်ပြီးတိထပ်ပေးတဲ့နေအစိုးရအနေနဲ့အဲ့ဒီဟာကိုအများဆုံးလုပ်တင်တယ်ဆိုတော့အမြင်မျိုးရှိလို့ကျွန်တော်အဲ့ဒီဆိုပြတာဒီအစိုးရပတ်သက်ပြီးတော့ပြည်နယ်လွှတ်တော်ကိုယ်စားလှယ်နှစ်ဦးကထောက်ခံဆွေးနွေးခဲ့သလိုပြည်နယ်အစိုးရအဖွဲ့ကလည်းအဆိုကိုထောက်ခံကြောင်းလွှတ်တော်မှာသဘောတူတင်ပြခဲ့ကြပါတယ်ကြောက်ဘူးကျိုးနဲ့အမှတ်ဒီပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးကျော်လွယ်ရေးချုပ်ချာအာဏာတည်တဲ့ခမည်းရေးတရားဥပဒေစိုးမိုးရေးဒီနေ့မြန်မာဆုံးဖြတ်ရေးအတွက်စုနှမျိုးနေမှာအာနေတိုင်းသားများဖြင့်တိုင်းသားကျွာများပုံမတေဆောက်ဆောင်ရေးပြည်တဲ့ကြောင့်ဒီနေ့ဒီအစိုးရကတိုင်တော်ကြောင့်ဆိုတာဒီနေ့ဒီနေ့ထောက်ခံအတည်ပြုရေးနေကုန်ဆိုတာပါပဲရခိုင်ပြည်နယ်အစိုးရအနေနဲ့လေမုံတို့ဒေသမှာတန်ရသားကျွာတွေတည်ထောင်ပေးဖို့စူးစမ်းနေကြောင်းနဲ့လွှတ်တော်ကိုယ်စားလှယ်အနေနဲ့လေမိမိတို့ဒေသအတွင်းကအင်တော်စုတရားဝန်ကျင်ကိုမုံတို့ဒေသမှာနေထိုင်ရန်ခွင့်ယူပေးဖို့အစိုးရအဖွဲ့ကတောင်းဆိုလိုက်ပါတယ်ပြည်နယ်အစိုးရအနေနဲ့လေဒီကိုတန်ရသားတွေတည်ထောင်ဖို့ပြောလို့ဒီကဆောင်ရွက်နေပါတယ်ပြီးတော့တို့ဒီနေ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 ့ဒီန